မိတ်ဆွေများအားလုံးပဲမင်္ဂလာပါ TNG channel မှာကြိုဆိုပါရစေဒီကနေ့ဗီဒီယိုဖိုင်လေးမှာတော့ password မမမိတော့တဲ့ကိုယ့်ရဲ့ Facebook account ကို password အတစ်ချိန်တဲ့နည်းလေးနဲ့ပြန်လဲမျှဝေပေးချင်ပါတယ်အစီအစဉ်လေးမစတင်ခင်မှာတော့ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ TNG channel မှာဆိုရင်တော့နည်းပညာများ online ငွေရှာနည်းများနဲ့ software အသုံးပြုနည်းများစသဖြင့်နည်းပညာပေါင်းများစွာအမြင်လို့တင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe မနေရသေးဘူးဆိုလို့ရှိရင်တော့အခုမရှိလို့ကြည့်နေတဲ့ဗီဒီယိုဖိုင်အောက်မှာရှိတဲ့အနက်ရောင်စာတန်းဆိုတဲ့ခိုင်ကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါနှိပ်ပြီး on ကိုရေးထားပေးမယ်ဆိုရင်တော့ကျွန်တော်တို့တင်တဲ့ဗီဒီယိုဖိုင်တစ်တီမိတ်ဆွေရဲ့ဖုန်းပါးပေါ်မှာ notification လေးရောက်လာမှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ TNG Facebook page ကိုလည်း like and follow လေးလုပ်ပေးထားဖို့မေတ္တာရပ်ခံချင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့စလိုက်ပါမယ်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ကကိုယ့်ရဲ့ Facebook password ကိုကမမိတော့တာဖြစ်တဲ့အတွက်အတစ်ကိုကျွန်တော်တို့ပြန်လည်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်အတစ်ကိုကျွန်တော်တို့ချိန်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Facebook ထဲကိုတစ်ချက်လောက်ဝင်လိုက်ပါတော့ကိုယ့်ရဲ့ Facebook ထဲကိုရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ password အတစ်ချိန်ဖို့အတွက်ကိုကျွန်တော်တို့ဒီကိုယ့်ရဲ့ profile ရှိတဲ့နေရာကိုတစ်ချက်လောက်တွားလိုက်ပါဒီနေရာကိုကျွန်တော်တွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကpassword အတစ်ချိန်ဖို့ကိုကျွန်တော်အောက်ကိုဆွဲမယ်ပြီးရင်တော့ကျွန်တော်တို့ကဒီ setting and privacy ဆိုတဲ့နေရာကိုကျွန်တော်တို့နှိပ်ပေးရမှာပဲဖြစ်ပါတယ်setting and privacy ကိုကျွန်တော်နှိပ်လိုက်တဲ့အခါမှာတော့ဒီ setting ဆိုတဲ့နေရာကိုပဲထပ်ပြီးဝင်ပေးရမှာပဲဖြစ်ပါတယ်ဝင်လိုက်ပြီဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့က password change ဖို့အတွက်ကိုကျွန်တော်ဒီရောပေါ့နော်account center ပေါ့နော်ဒီထဲကိုတစ်ချက်လောက်နှိပ်ပေးလိုက်ပါပြီးတော့ပြီဆိုရင်တော့ကျွန်တော်အခုလိုမျိုးမျက်နှာပြင်ရောက်လာပါပေါ့နော်ဒီမျက်နှာပြင်ရောက်လာပြီဆိုရင်တော့ကျွန်တော်တို့ကpassword change မယ်ဆိုတော့ကျွန်တော်ဒီကနေတွားလိုက်ရပါပေါ့နော်ဒီကနေမတွားခင်ပေါ့နော်ကျွန်တော်ဒီကနေဒါကတော့ change ရမယ့်နေရာတော့ဒီကနေတွားရပါပေါ့နော်ဒါပေမဲ့ကျွန်တော်ဒီကနေမတွားခင်မှာကိုယ့်ရဲ့ဒီ Facebook account ပေါ့နော်ကိုကဘာနဲ့ဖွင့်ထားတာလဲပေါ့နော် Gmail နဲ့လားဖုန်းနံပါတ်နဲ့လားအဲ့ဒါလေးကိုကျွန်တော်တို့အရင်ဆုံးကြည့်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော် personal detail ဆိုတဲ့ဟာကိုတစ်ချက်လောက်တွားလိုက်ပါပြီးတော့ကျွန်တော်ဒီမျက်နှာပြင်ရောက်လာပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့ကကိုယ့်ရဲ့ဒီ Facebook account ပေါ့နော်ကိုကဘာနဲ့ဖွင့်ထားတာလဲဆိုတာကို contact info ဆိုတဲ့နေရာကိုနှိပ်ပြီးတော့ဝင်ကြည့်လို့ရတယ်ဒီထဲမှာကိုကဖုန်းနံပါတ်နဲ့လား Gmail နဲ့လားဆိုပြီးတော့ဝင်ကြည့်ထားလိုက်ပေါ့နော်ကိုကတီးပြီးတော့ပြီဆိုလို့ရှိရင်တော့ပြန်ထွက်လိုက်ပေါ့ထွက်ပြီးတော့ပြီဆိုလို့ရှိရင်တော့စောနာကကျွန်တော်တို့ဒီမှာပေါ့နော် password and security ဆိုတဲ့နေရာကိုတွားပါတွားပြီးတော့ဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာပေါ့နော်ကိုက password အတိချိန်မယ်ဆိုတော့ဒီမှာပေါ့နော် change password ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ပြီဆိုရင်တော့ဒီနေရာမှာကျွန်တော်အပေါ်ဒီဟောပေါ့နော်အပေါ်ချောင်းကိုကျွန်တော်နှိပ်ပေးရအောင်ပေါ့နော်ဒီမှာ TNG channel ဆိုတဲ့ဟာပေါ့နော်ဒါကတော့ရိုးရိုး Facebook ပေါ့နော်ကျွန်တော်ဒီနေရာကိုတစ်ချက်လောက်နှိပ်ပေးလိုက်ပါပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီထဲရောက်လာပေါ့နော်ဒီထဲရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာကိုကကိုယ့်ရဲ့ password ကိုမမိနေတယ်ဒါမဲ့အတစ် change ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာလက်ရှိအသုံးပြုနေတဲ့ Facebook password ကိုဒီနေရာမှာရိုက်ထည့်ပေးရပါမယ်နောက်ပြီးရင်ကျွန်တော်ဒီ change ချင်တဲ့အတစ်ကိုဒီနှစ်ကွက်ထက်ကိုပြန်ပြီးတော့ရေးပြအောင်ပေါ့နော်တကယ်လို့ကိုကဒီအခုလက်ရှိအသုံးပြုနေတဲ့ဒီ password ကိုလည်းမမိတော့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကလုံးဝအတစ်ကိုပဲလုံမှာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာတော့ရေးဖို့မလိုတော့ပေါ့နော်ကျွန်တော်ဘယ်ကနေရေးရမှာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာနော်ဒါကိုမရေးခင်မှာကျွန်တော်ဒီမှာနော် forgot your password ဆိုတဲ့ဟာကိုကျွန်တော်တို့က forgot အနေနဲ့ပြန်ယူပြီးတော့ဒါအတစ်လုံရမှာပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒီနေရာမှာမပြောပြခင်မှာဒီနားလေးကျွန်တော်တို့ password လုပ်တဲ့အခါမှာပေါ့နော်ကိုယ့်ရဲ့ Facebook account password လုပ်တဲ့အခါမှာသူကလုံးဝလုံလုံချုံချုံနဲ့ဖြည့်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကိုယ့်ရဲ့ဒီ English စကားလုံးတွေပေါ့နော် English အခရာတွေအကြီးတွေပါရမယ်ပြီးရင်ကျွန်တော်ကဏ္ဍပေါ့နော်ကဏ္ဍလေးတွေပါရမယ်ပြီးတဲ့ခါကျတော့ဒီထဲမှာပေါ့နော်ဒီမှာဒီသူပြပေးထားတဲ့ဟာတွေပေါ့နော်ဒီထဲဟာတွေဒီပေါ့နော်ဒီ character တွေတစ်လုံးလုံးပေါ့နော်ပါမယ်ဆိုလို့ရှိရင်ပို့ပြီးတော့စိတ်ချရပါတော့ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ focus power ကိုတွားပါမယ်ပြီးရင်တော့ကျွန်တော်ခဏလေးစောင့်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်ဒီနေရာရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာပေါ့နော်သူကကျွန်တော်တို့ဒီအောက်ကဟာကျတော့ဒီကိုယ့်ရဲ့ဒီ account ဖွင့်ထားတဲ့ Gmail ပေါ့နော်ဒါမှမဟုတ်လို့ရှိရင်ဖုန်းနံပါတ်ပေါ့အဲ့လိုမျိုးပေါ့နော်ဒါကိုကျွန်တော်တို့ကဒီ continue ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်သူကကျွန်တော်တို့ကိုကုတ်ပို့ပေးမှာပေါ့နော်ဒီပို့ပေးမဲ့ကုတ်ကကျွန်တော်တို့ရဲ့ email ထဲကိုသူကပို့လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေရာကို continue ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါပြီးရင်တော့ခဏလေးဆက်စောင့်ပေးပေါ့နော်ဒါဆိုရင်တော့အခုချိန်မှာတော့သူကကျွန်တော်တို့ကိုကုတ်6လုံးကျွန်တော်တို့ရဲ့ဒီ Gmail ထဲကနေမှသူပို့ပေးနေတာပေါ့နော်ကြာလာဆိုရင်ကျွန်တော်တို့ခဏလောက်နော်ဒီမှာဒါဆိုလို့ရှိရင်ဝင်လာပြီပေါ့နော်content3388ပေါ့နော်content3388ဒါမျိုးရရှိတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ continue ကိုဆက်ပြီးနှိပ်ပေးပါဒီနေရာမှာတော့ဒီနီးကြတော့ကျွန်တော်တို့ဒီကိုယ့်ရဲ့ Facebook account မှာကိုကဒီ account ဖွင့်ထားတဲ့ဖုန်းနံပါတ်ဖြစ်ဖြစ် Gmail ဖြစ်ဖြစ်ဒါတော့ရှိထားဖို့တော့လိုအပ်တာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီနေရာမှာတော့ကိုအခုတက်မှတ်ခြင်းတဲ့စကားဝက်အတစ်ပေါ့နော်ဒါကျွန်တော်တို့တက်မှတ်လို့ရပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေရာမှာစကားဝက်အတစ်ကိုကျွန်တော်တစ်ချက်လောက်တက်မှတ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးစကားဝက်တက်မှတ်လို့ပြီးတော့ပြီဆိုလို့ရှိရင်တော့ဒီထဲကနေမှကျွန်တော်တို့အမှန်ချစ်ကလေးပေးလိုက်ပါပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီနှိပ်ကိုတစ်ချက်လောက်ဆက်ပြီးနှိပ်ပေးလိုက်ပါတော့ပြီးရင်တော့ခဏလေးစောင့်ပေးပါ
ဒါဆိုရင်တော့ကျွန်တော်တို့စကဝတ်အတစ်အခုလိုမျိုးတက်မှတ်ပြီးတော့ပြီဆိုလို့ရှိရင်တော့တို့ကကျွန်တော်တို့ကိုအခုလိုမျိုးကိုယ့်ရဲ့ Facebook account ထဲပြန်လည်ပြီးတော့ရောက်ရှိတော့မှာပဲဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Facebook account ကကိုအခုကျွန်တော်တို့ပြောင်းထားတဲ့ password အတစ်ပေါ့နော်ဖြစ်တော့ပြီပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ဒီ password အတစ်ကိုလည်းတေချာလေးမှတ်ထားလိုက်ပေါ့နော်နောက်တစ်ခါကျရင်ကျွန်တော်တို့ကအတစ် change နေတာပဲဖြစ်ဖြစ်အကြောင်းဟိုပေါ့နော်အကြောင်းတစ်စုံတစ်ရာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့ Facebook account ထဲကိုထွက်မိတာပဲဖြစ်ဖြစ်ပြန်ဝင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကိုယ့်ရဲ့ Facebook account password ကိုပေါ့နော်မှတ်ထားမယ်ဆိုလို့ရှိရင်လောလောကူနဲ့ကျွန်တော်တို့ပြန်လည်ပြီးတော့ဝင်နိုင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုဖိုင်လေးကတော့ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်။နောက်ဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့နောက်ထပ်တည်ချင်တာပဲဖြစ်ဖြစ်နောက်ထပ်မတည်ရရပဲဖြစ်ဖြစ်ပေါ့နော်ရှိတယ်ဆိုလို့ရှိရင်လည်းဗီဒီယိုဖိုင်ရဲ့ comment မှာရေးပြီးတော့မိထားလို့ရတယ်။နောက်ဗီဒီယိုဖိုင်လေးမှာကျွန်တော်တို့ကဆက်လက်ပြီးတော့ဒါမိတ်ဆွေတို့တည်ချင်တဲ့အကြောင်းအရာလေးတွေကိုပြန်လည်တင်ဆက်ပေးတော့ပါမယ်။ဗီဒီယိုဖိုင်လေးကိုဆုံးဖြတ်လိုက်ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။